မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။ပြည်စုံတဲ့အချင်းရဲ့ relationship ဆိုတာရှိနိုင်မှုကအရန်ကိုရှားပါတယ်။အရင်ချစ်သူနဲ့ဖြစ်ခဲ့တဲ့ပြဿနာမျိုးကအခုလက်ရှိချစ်သူမှလည်းပြန်ဖြစ်နေတာမျိုး။ဒီပုံစံတွေပဲထက်ခါထက်ခါကြုံနေရတာမျိုးကိုခံစားဖို့ကြလားမသိဘူးနော်။ relationship တစ်ခုမှာ attachment style လို့ခေါ်တဲ့ငယ်စဉ်ကကြုံခဲ့ရတဲ့တန်ယုံစင်တွေ့တာမှုရဲ့အခန်းကဏ္ဍကလည်းအရေးပါလာပါတယ်။ရှိဘူးရအပြင် attachment style 4မျိုးရှိတယ်လို့ပြောလို့ရပါတယ်။တမအောင်ဆုံးနေတဲ့ကတော့ anxious preoccupied လို့ခေါ်တဲ့ style မျိုးပါ။ဒီလို style ရှိရတဲ့တွေက negative self image ရှိတတ်ကြပြီးတော့ target ခံရမှာလုံခြုံမှုမရှိမှာကိုကြောက်တတ်ကြပါတယ်။စိတ်တွေရဲ့အာရုံစိုက်မှု၊ဂရုစိုက်မှုကိုအမြဲလိုတောင့်တနေတတ်ကြတယ်။ space မပေးတော့ဘဲနဲ့အရန်တွေ့ကြတာမျိုးကိုလုပ်တတ်ကြပါတယ်။နယ်လေကယူမဆိုင်လိုက်ဘူးဆိုတာနဲ့ခံစားမှုမကောင်းတော့ဘဲနဲ့ relationship မှာအဆင်မပြေမှုတွေဖြစ်တတ်ကြပါတယ်။ဒုတိယတစ်ခုကတော့ dismissive avoidant လို့ခေါ်တဲ့ style မျိုးပါ။ဒီ style ကခုနကပြောတာနဲ့ပြောင်းမြန်ပါ။သူကသူတယောက်တည်းရည်တည်နိုင်တဲ့ဘဝမှာအဖို့မလိုဘူး။ခံစားချက်တွေကိုမျိုးသိမ့်တတ်တဲ့ပုံစံမျိုးပါ။ကိုယ့်ရဲ့ချစ်သူနဲ့ရင်းနှီးမှုကိုရလာပြီဆိုရင်လည်းတဖြည်းဖြည်းနဲ့သူကတွန်းထုတ်တတ်ပါတယ်။တတိယတစ်ခုအနေနဲ့ကတော့ fearful avoidant လို့ခေါ်တဲ့ style ပါဒီ style ကရင်းနှီးနှွေးထွေးမှုကိုလည်းလိုချင်တယ်လို့တစ်ဖက်မှာလည်းနာကျင်ခံစားရမှာဆိုလို့မိကိုယ်ရာတွေယုံကြည်ပေးရတယ်မလုပ်နိုင်တော့တဲ့ပုံစံမျိုးပါအဲ့တော့ခဏနေအဆင်ပြေလိုက်တော့ကြနေအဆင်မပြေဖြစ်လိုက်နဲ့ relationship တွေမှာခက်ခဲတတ်ပါတယ်နောက်ဆုံးတစ်ခုကတော့ secure attachment style ပါဒီ style ကတော့တတောင်တတာရှိသလိုအပြန်အလှန်မိကိုတက်တဲ့ပုံစံမျိုးပါကိုယ့်ရဲ့ဆုံးဖြတ်ချက်ကိုတယောက်တည်းဆုံးဖြတ်နိုင်သလိုစိတ်သူပေါ်ကိုလည်းအားပေးတတ်တဲ့ပုံစံမျိုးပေါ့အတူတူရှိနေရတဲ့ချိန်တတောင်တတာရှိသလိုကိုတယောက်တည်းရှိရမယ်ဆိုရင်လည်းတယောက်တည်းရည်တည်နိုင်တဲ့ပုံစံမျိုးပါကိုကိုရာရောကိုယ့်ရဲ့စိတ်သူရဲ့ attachment style ရောတခြားလေးနားလည်ထားပြီးတော့သိထားမယ်ဆိုရင် relationship တွေမှာပို့ပြီးတော့ကောင်းမွန်တဲ့ဆက်စပ်ရည်ရနိုင်ပါတယ်relationship နဲ့ပတ်သက်ပြီးတော့စိတ်ပိုင်းဆိုင်ရာအရန်ကိုရုံးကန်နေရပြီဆိုရင်တော့ကျွန်မက counseling ကိုသွားဖို့ကိုတရားနေပြီးတော့အကြံပေးချင်ပါတယ် attachment style ဆိုတာကငယ်စဉ်တည်းကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေပေါ်မူတည်ပြီးတော့ပေါက်ဖွားလာတာဖြစ်တဲ့အတွက်ကြောင့်မလို့နောက် video တွေမှာ childhood attachment style နဲ့ပတ်သက်တာလေးတွေကိုပြောပြပေးသွားပါမယ်အားကြောင့်မလို့ကျွန်မရဲ့ YouTube channel လေးကို subscribe လုပ်ထားပြီးတော့ Facebook page လေးကိုလည်း follow ပေးထားပါအောင်နော်ဆုံးထိနားထောင်ပေးရတဲ့ကြောင့်မလို့အားလုံးကိုကျေးဇူးတင်ပါတယ်။ကျမကတော့သနာပြုတစ်ယောက်လည်းဖြစ်တယ်လို့ကောင်ဆယ်လာတစ်ယောက်လည်းဖြစ်တယ်ပုံပုံပဲဖြစ်ပါတယ်။